ဈေးရောက်တဲ့အခါမှာအမျက်ဘလို့တင်ရမလဲဆိုတာကိုပြောပြပေးပါမယ်ဈေးရောက်တဲ့အခါမှာအမျက်တွေအရင်နေတွက်ချက်တာကအရေးပါပါတယ်မဖြစ်မနေသိရှိထားဖို့လိုအပ်ပါတယ်ပထမဦးဆုံးအနေနဲ့ကိုယ့်ရဲ့ပစ္စည်းအရင်တန်ဖို့တွက်ချက်တာလေးကိုပြောပြပေးပါမယ်တော်တော်များများကအရင်တန်ဖို့တွက်ချက်တဲ့အခါမှာကိုယ့်ရဲ့ပစ္စည်းမူရင်းတန်ဖို့တစ်ခုတည်းကိုပဲထည့်တွက်ကြပါတယ်ဒါပေမဲ့တခြားတော့ကုန်ကြစရိတ်တွေလည်းရှိပါသေးတယ်အဲ့ဒါလေးကိုလည်းထည့်တွက်စဉ်းစားတင်ပါတယ်ဥပမာကိုရောင်းတဲ့ပစ္စည်းကပြည်ပကနေမာယူတာဆိုရင်တော့ပြည်ပကနေပြည်တွင်းကိုရောက်ရှိလာဖို့အတွက်တည်ယူပို့ဆောင်ကားဆိုတာရှိပါတယ်အဲ့ဒီတည်ယူပို့ဆောင်ကားကိုလည်းထည့်တွက်စဉ်းစားတင်ပါတယ်နောက်တစ်ခုကကြတော့ packaging fee ထုတ်ပိုးမှုကုန်ကြစရိတ်ကိုလည်းထည့်တွက်စဉ်းစားတင်ပါတယ်online shop လုပ်တဲ့သူတွေဆိုတော့ကိုယ့်ရဲ့ဝယ်ယူသူထံကိုပစ္စည်းပို့တဲ့အခါမှာထုတ်ပိုးမှုလုပ်ရပါတယ်အဲ့ဒီထုတ်ပိုးမှုကုန်ကြစရိတ်ကိုလည်းထည့်တွက်စဉ်းစားတင်ပါတယ်နောက်တစ်ခုကတော့တခြားတော့ကုန်ကြစရိတ်တွေဥပမာကိုကစိုင်ဖွင့်ပြီးတော့ရောင်းနေဆိုရင်စိုင်ကန်းရဲ့ကုန်ကြစရိတ်တွေကိုလည်းထည့်တွက်စဉ်းစားတင်ပါတယ်ဒါတွေအားလုံးကိုပေါင်းလိုက်မှဒါကျွန်တော်တို့ရဲ့ပစ္စည်းအရင်တန်ဖိုးကိုရရှိမှာဖြစ်ပါတယ်ဒုတိယတစ်ခုကကြတော့ကျွန်တော်အခုအဓိကပြောချင်တဲ့အမျက်ဘလို့တင်ရမလဲဆိုတာကိုပြောပြပေးပါမယ်အမျက်တင်တာကကျွန်တော်တို့ရဲ့ပစ္စည်းမူရင်းတန်ဖိုးကိုအခြေတည်ပြီးတော့အမျက်တင်ရမယ်ဘလို့တင်ရမလဲဆိုတော့ကိုယ့်ရဲ့ပစ္စည်းအမျိုးအစားပေါ်မူတည်ပြီးတော့အမျက်ကိုတတ်မှတ်နိုင်တယ်ဥပမာကိုယ့်ရဲ့ပစ္စည်းမူရင်းတန်ဖိုးက1000ဆိုရင်အမျက်ကို3000ကနေ1000ဆိုပြီးတော့အကြမ်းပြင်းတတ်မှတ်နိုင်တယ်ဒါမှမဟုတ်ရာခိုင်နှုန်းနဲ့တွက်ချက်ပြီးတော့အမျက်တင်လို့လည်းရပါတယ်ဥပမာကိုယ့်ရဲ့ပစ္စည်းကမူရင်းတန်ဖိုး1000ကို40ရာခိုင်နှုန်းအမျက်တင်မယ်ဆိုရင်တော့14000 50ရာခိုင်နှုန်းအမျက်တင်မယ်ဆိုရင်တော့15000ကျပါမယ်ဒါမှမဟုတ်ရင်ကိုယ့်ရဲ့ပစ္စည်းမူရင်းတန်ဖိုးရဲ့ဇာတိုးအတိုင်းတွက်ချက်မယ်ဆိုရင်လည်းရပါတယ်ဥပမာကိုယ့်ရဲ့ပစ္စည်းမူရင်းတန်ဖိုးက1000ကိုတစ်စအမျက်တင်မယ်ဆိုရင်တော့တစ်စက1000ကျမယ်အဲ့တော့မူရင်းတန်ဖိုး1000နဲ့အမျက်1000ဆိုတော့သူ့ရဲ့ရောင်းစည်းက2000ဖြစ်သွားပါမယ်အဲ့ဒါလို့တွက်ချက်လို့လည်းရပါတယ်အခုကျွန်တော်ပြောပြပေးခဲ့တဲ့နီလန်အမျိုးမျိုးတွေကတစ်ခုခုနဲ့တွက်ချက်ပြီးသွားပြီဆိုတော့နောက်ဆုံးမှာကျွန်တော်တို့ရောင်းရမယ်ပစ္စည်းရောင်းစည်းကိုရပါပြီဒါပေမဲ့နောက်ဆုံးအနေနဲ့ဈေးနှုန်းသတ်မှတ်ဖို့ဆိုရင်ကျွန်တော်တို့ ਨੇ အလားတူဈေးကွက်မှာရောင်းချနေတဲ့သူတွေကဒီပစ္စည်းကိုဘယ်လောက်ဈေးနဲ့ရောင်းချနေလဲဆိုတာကိုလိုက်လံစုံစမ်းစစ်ဆေးမယ်ပြီးသွားပြီဆိုရင်ကျွန်တော်တို့နောက်ဆုံးရောင်းစည်းကိုသတ်မှတ်လို့ရပါပြီသူများတွေရဲ့ရောင်းစည်းနဲ့ဈေးနှုန်းရှင်ပြီးတော့ရောင်းစည်းသတ်မှတ်တဲ့အခါမှာသူများတွေရဲ့ဈေးထက်လျှော့ပြီးတော့ဈေးနှုန်းသတ်မှတ်တာလည်းမကောင်းပါဘူးနောက်ပြီးတော့သူများတက်စီပိုများပြီးတော့အများကြီးဈေးတင်တာကလည်းမကောင်းပါဘူးအသင့်အနေထားလေးကိုတွက်ချက်ပြီးတော့ဈေးနှုန်းသတ်မှတ်နိုင်ပါတယ်နောက်ဆုံးအနေနဲ့ပြောပြချင်တာကတော့ကျွန်တော်တို့ဈေးကွက်ထဲမှာကျွန်တော်တို့ကနေရာတစ်ခုရဖို့နေရာရလာဖို့ဆိုရင်တော့ဈေးနှုန်းချင်းရှင်ပြိုင်ထားတဲ့ကျွန်တော်တို့ဝန်ဆောင်မှုနဲ့ရှင်ပြိုင်တာကပိုပြီးတော့ကောင်းပါတယ်ကိုယ့်ရဲ့ပစ္စည်းက quality လည်းကောင်းမယ်ဝန်ဆောင်မှုလည်းကောင်းနေဆိုတော့ကိုကဒီဈေးကွက်ထဲမှာရေရှည်တည်တတ်နိုင်မှာပဲဖြစ်ပါတယ်ခင်ဗျ